မနိုင်ငံလေပိုင်းမကွေးတိုင်းပခုတ်ခုခရိုင်ပေါတုံးမြို့နယ်ကရေပေးတဲ့ဒေသတွေမှာရေပြန့်ကျသွားပြီမဲ့ဒိုက်တွေအများပြားထင်ကြံခဲ့တာကြောင့်ဒေသခံတွေမှာခက်တွေ့နေရပါတယ်။ဘာလဲညီဒိုက်အဲစားငါးပြည်လားရှိရေရှိပြီခင်ဗျာဒိုက်ကဒိုက်ကငါးပြည်ဒိုက်တွေကဒီမှာတင်ကြံနေခဲ့တာလားဟုတ်ခင်ဗျာတင်ကြံနေခဲ့အနာပိုင်းဘက်ကလည်းယနေ့အချိန်ထိလာရောက်ပြီးကူညီပေးတာမျိုးမရှိသေးဘူးလို့ဒေသခံတွေကဆိုပါတယ်။အဲဒီလိုကူညီမဲ့နေတဲ့ပေါ့မြို့နယ်ရေပေးဒုက္ခသည်တွေအတွက်ကိုစရာတော်ဦးဆောင်တဲ့ကမ်းလှမ်းလူမှုကူညီအဖွဲ့ကကုလနှစ်ရက်နေ့ကလှူဒါန်းမှုတွေကိုပြုလုပ်ခဲ့ကြပါတယ်။ဒီအဖွဲ့အနေနဲ့ဆန်တဲ့အခြားသုံးဆောင်ပစ္စည်းတွေကိုလှူဒါန်းခဲ့ကြတယ်လို့စင်ကာပူရောက်မြန်မာနိုင်ငံသားများကလည်းရေပေးဒုက္ခသည်တွေအတွက်လှူဒါန်းမှုတွေကိုပြုလုပ်ခဲ့ကြပါတယ်။ဒါပေမဲ့လည်းထောင်ထဲချတဲ့ရေပေးဒုက္ခသည်တွေအတွက်အကူအညီတွေကတော့လိုအပ်နေတယ်လို့သိရပါတယ်။အေးမြင်းနဲ့အိမ်မှာစုပြီးတော့ကရတာပေါ့ဆရာ။ဩမမြင်လည်းထုတ်တယ်ပေါ့။ထုတ်တယ်ပေါ့မပြည့်တဲ့နဲ့အိမ်ကြတော့လည်းကိုင်းဆွဲထားတာပေါ့။ကစီးဘယ်ရလား။ကလေးကစီးရေကူမဝင်လား။ဟုတ်ကဲ့။ကြီးလို့လည်းမရဘူးအဲဒီမနေ့နေ့မှအခါကြီးကျန်တဲ့ရွာဒီစားရွာလေးပေါ့ကြီးရတာပေါ့ငွေရရှိရနေရာလေးပေါ့ဟုတ်ကဲ့မရှိတဲ့လူရတော့ဒီမှာဖြစ်လို့ပဲအဲ့နေတတိလုံးဒါငတ်ခံမှနေမှာနေကြအဲ့နေလုံးကတော့ငတ်တာပေါ့ဒုက္ခရများနေတော့ကြတော့ဆောင်းမှာရူဘလာ21ရက်နေ့ကတဲထန်စွာရသွန်းခဲ့တဲ့မူကြောင့်မကွေးတိုင်းပခုတ်ကူခရိုင်ကနိုင်မြို့နယ်ပေါ့မြို့နယ်စိတ်ဖြူမြို့နယ်တွေမှာတည်ဆုံးသူအရေအတွက်တရာကျော်ခဲ့ပြီးအင်ဂျင်2000ကျော်တလိပ်ဆက်2400ကျော်နဲ့တိနယ်ဆက်ခင်းအေက3000ကျော်ပျက်စီးခဲ့တယ်လို့အော်တိုဘာလ28ရက်နေ့ထုတ်မြမအလင်းသတင်းစာမှာဖော်ပြခဲ့ကြပါပါခင်ဗျာ